ဒီမှာကတော့ News Round အစီအစဉ်ပဲဖြစ်ပါတယ်ရှင်ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆန်းဝန်ခန်းဟာမတ်လ9ရက်နေ့ကနေပြည်တော်ဥတ္တရမြို့နယ်မှာရှိတဲ့မျက်စိနားနှာခေါင်းလေကြောင်းရောဂါအထူးကုဆေးရုံကြီးဖွင့်ဝင်ခန်းသာသူတက်ရောက်ခဲ့ပါတယ်အိမ်နာမှာတော့ဆေးရုံအဆောက်အဦကျန်းမာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာဝင်းမြင့်နေပြည်တော်ကောင်စီဝင်ဒေါက်တာပိုင်စိုးနဲ့ဦးဖုံးစော်ဟန်တို့ကဖဲတိုးဖြတ်ဖွင့်လှစ်ပေးခဲ့ကြပါတယ်။အခုဖွင့်လှစ်တဲ့မျက်စိနားနှာခေါင်းလေကြောင်းရောဂါအထူးကုဆေးရုံကြီးဟာနေပြည်တော်ကောင်စီနယ်မြေအတွင်း၃ရုံမြောက်ဖွင့်လှစ်တဲ့ဆေးရုံဖြစ်ပြီးစက်တန်းပေါင်း2,184 သန်းကျော်အကုန်ကျခံကဆောက်လုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်တွေမှာရှိတဲ့ NLD အမတ်တွေရဲ့အင်္ဂလိပ်စာအရေးချင်းကိုမတ်လ၈ရက်ကပြည်အောင်စုလွှတ်တော်စာကြည့်တိုင်းနဲ့ကွန်ပျူတာခန်းမတွေမှာနေရာခွဲစစ်ဆေးခဲ့ပါတယ်။ NLD ကိုယ်စားလှယ်တွေရဲ့အင်္ဂလိပ်စာအရေးချင်းစစ်ဆေးတာကိုတော့ဗြိတိသျှကောင်စီနဲ့ပူးပေါင်းပြီးဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ်။အရင်ကလွှတ်တော်ကိုယ်စားလှယ်အသစ်တွေကိုသာစမ်းသပ်စစ်ဆေးမယ်လို့သိရပေမယ့်လွှတ်တော်ကိုယ်စားလှယ်ဟောင်းတွေကိုပါထည့်သွင်းဖြည့်ဆည်းခဲ့ရတာပါ။ပလဲမဲဆန္ဒနယ်ကဒေါခင်ဆန်းလိုင်ကတော့အခုလိုရေးချင်းစစ်ဆေးမှုကိုကြိုဆိုခဲ့ပြီးအင်္ဂလိပ်စာအားနဲ့ရင်ပြန်လည်လေ့လာရမှာလို့လည်းပြောပါတယ်။ NLD အမတ်တွေရဲ့အင်္ဂလိပ်စာရေးချင်းစစ်ဆေးဖို့တရုတ်ပြတင်ကြားပေးခြင်းကိုအချိန်တနာရီကြာတင်ကြားပေးခဲ့တာဖြစ်ပြီးစာမေးပွဲကိုတော့3နာရီကြာပြည့်စုံရတယ်လို့ဆိုပါတယ်။ရန်ကုန်တိုင်းဒေသကြီးမိခင်ကလေးဆောင်ရှားမှုကြီးကြပ်ရေးအဖွဲ့ရဲ့အသင်းယုံသစ်ဖွင့်ပွဲနဲ့ပဇွန်တော်မြို့နယ်တာဖွာခံပြန်လည်ပြုပြင်ဖွင့်လှစ်ခြင်းခမ်းနားကိုမတ်လ9ရက်နေ့ကပဇွန်တော်မြို့နယ်52လမ်းအမှတ်159မှာကျင်းပခဲ့ပါတယ်။အခုဖွင့်လှစ်တဲ့အစားအုပ်ဟာ1948ခုနှစ်ကတည်းကအင်္ဂလိပ်လူမျိုးတဦးက Lady Rush အမည်နဲ့တာဖွာဆေးရုံအဖြစ်အုပ်မြစ်ချလူရန်ခဲ့တာဖြစ်ပါတယ်။1990ပြည်နှစ်မှာတော့မိခင်ကလေးဆောင်ရှားရေးအသင်းကိုလွှဲပြောင်းခဲ့တာဖြစ်ပြီးအစအဦးကတက်တန်းကြာမြင့်လာကြောင်းရိုးရင်းပြည့်စည်နေတာတွေကိုစက်သိန်းပေါင်း1300အကုန်ကျခံကပြန်လည်ဖွင့်လှစ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးမိခင်ကလေးဆောင်ရှားမှုကြီးကြပ်ရေးအဖွဲ့မှဖွင့်လှစ်တဲ့အသင်းရုံးခန်းတဲ့အတွက်ငွေကျပ်23သိန်းတန်ဖိုးရှိတဲ့ရုံးသုံးပရိဘောကပစ္စည်းများလှူဒန်းခဲ့ပြီးတာဖွားခန်းကိုတော့ငွေကျပ်12သိန်းတန်ကတင်မှုရနဲ့စေဝါပစ္စည်းတွေကိုအလှူရှင်တွေကလှူဒန်းခဲ့တယ်လို့သိရပါတယ်။ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီပန်းဦးရင်နဲ့အာကစားကွင်းများဌာနအတွက်အာကစားပစ္စည်းတွေကိုမြန်မာဘရူဝါရီလီမိတက်ဂူနာရှေရှုမြန်မာမှုအစီအစဉ်ကနေမတ်လ၈ရက်နေ့က Sky Star Hotel မှာပြည့်ရခဲ့တယ်လို့သိရပါတယ်။ရန်ကုန်မြို့ရင်ကပန်းဦးရင်နဲ့အာကစားကွင်းများမှာလူသုံးများတဲ့ဘောလုံးကိုပိုက်ချင်းလုံးချင်းပိုက်အစရှိပစ္စည်းတွေပြည့်ရသွားတာပါ။ဒါပြင်ရန်ကုန်မြို့ရင်ကပန်းဦးရင်နဲ့အာကစားကွင်းတွေမှာကလေးလူကြီးတွေအတွက်အပန်းဖြေအနားယူဖို့အတွက်ပန်းကျန်တွေကိုအခမဲ့ဝင်ခွင့်တွေပြုလုပ်နေပြီးအာကစားအတွက်လိုအပ်တဲ့အာကစားပစ္စည်းတွေမရှိသေးဘူးလို့ဌာနမှတာဝန်ရှိသူတွေကပြောပါတယ်။